မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုဘေဒါရဲ့ဘေဒါဆိုတဲ့ဖြစ်ရမှန်ဇလန်းလေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပြီးတော့မှာဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာဘေဒါအာအတင်သွားခြင်းကလောရှိကိုမြင်လိုက်ရသဖြင့်အာအတင်သွားခြင်းဖြစ်တယ်ရှောက်လမ်းမှာဘေးရနောက်ကနောက်ရောင်ခံလိုက်ခဲ့တဲ့လူနှစ်ယောက်ထဲကတယောက်ဖြစ်တဲ့လော်ရှီဘေးရနာမည်ကိုခေါ်လိုက်ခြင်းဖြစ်တယ်လော်ရှီဖုံးထိုးပေးတယ်လက်တစ်ဖက်ကတော့အိတ်ကတ်ထည့်ကိုထည့်ထားတယ်ဘေးရဖုံးကိုနားထောင်လိုက်တော့မစ္စတာလူရဲ့အတန်ကိုစကြရတယ်ဘုံခွဲသလိုမနာရန်တရဇက်ပြောနေတော့တယ်ကားဘာလို့ရဲရသလဲတောဘက်ကိုဘာလို့ထွက်ရသလဲစသဖြင့်ရေပတ်မဝင်ပြောနေတော့တယ်ဘေးရအေးစစ်စစ်ပဲပြန်ပြောလိုက်တယ်အလေးသွားရင်တောဘက်သို့ဝင်လိုက်ခြင်းသည်ပြဿနာကြီးမမမရှိဘူးထင်ကြောင်းနောက်ပြီးကားပဲအဓိကပါကြောင်းကားသည်လည်းရောင်းစားနိုင်သူဟုထင်လျင်မစ္စတာလူရှေ့ဆက်မခန့်ရန်သာရှိသည်ဟုသူမှန်ဖြင့်ပြောလိုက်တော့မစ္စတာလူဘက်မှဘာစကားသံမှမကြားရတော့ဘူးတောင်းနေတော့မစ္စတာလူကဘေးရကိစ္စပြီးလျင်လောရှိတို့ကနဲ့ရှေ့နောက်ပြန်လာရန်ပြောတယ်ပေရာဖုံးကိုလောရှိကိုပြန်ပေးပြီးနောက်ဟန်ပြဂျုံတော့ဝင်တိုးပြီးအခင်းကြီးငယ်ဖြည့်ရှင်းပုံပြူရတယ်။တောက်ကြတော့ပေရာခြုံထင်းကပြန်ထွက်လာပြီးလောရှိကိုပြန်သွားရန်မျက်နှာရိပ်ပြလိုက်တယ်။လောရှိမှာပေရာရှိကသွားရန်ပြောပြီးနောက်မှထက်ချက်မကွာလိုက်ပါလာတော့တယ်။အပြန်ခီးတစ်လျှောက်ပေရာတွေးမြဖြစ်ပြင်းထန်နေတယ်။ယခုမောင်းလာတော့ကားတွင်တံပိုးရှိပစ္စည်းတစ်ခုပါမိမှာကျင်းတည်တယ်ဟုတွက်ဆောက်လိုက်တယ်။နောက်ကြည့်မှန်မှတဆင်လောရှိတို့ကားရဲ့ရိတ်ချီနေကိုကြည့်လိုက်တယ်။ဘေးရာရှေ့လမ်းကြောင်းချီနေကိုကြည့်လိုက်တယ်။လောရှိတို့ကားချီနေမျက်ချီပြက်လေးလာပြီးလမ်းဖြောက်တစ်ခုတွင်ရုတ်တရက်အချိန်ညှင့်တင်လိုက်တယ်။လောရှိတို့ရဲ့ကားပြက်ကျန်ခဲ့တယ်။လောရှိတို့ကလည်းအတင်းဖိလိုက်တယ်။ဘေးရာကိုတော့မမီလောရှိတို့ကားကိုမတွေ့လောက်တဲ့အထိမောင်းပြီးမှဘေးရာလမ်းဘေးဘက်တနေရာကိုလှည့်ထွက်လိုက်တယ်။တိတ်မကြားဘေးရထံသို့မစ္စတာလူဖုံးဝင်လာတယ်။ဘေးရမကင်တော့ဘေးရကားကိုရွာဘက်ထီမောင်းလာလိုက်တယ်။လူကြီးပြတ်တော်နေရာတွင်ဘေးရကားကိုရက်လိုက်တယ်။ကားကိုတစားစီလှန်ဖို့စိတ်ကူးများပြည့်နှက်နေပြီဖြစ်တဲ့ဘေးရကကားရက်လိုက်တယ်။ကားကိုစိမ့်ပြင်းပြင်းရှာတော့တယ်။တစည်းလုံးရှာမတွေ့နောက်ဆုံးကျန်းငင်းအောက်ဘက်ကအနောက်ဘက်ချမ်းအောင်မှာဈိုက်ထည့်ရာပေါက်ရှိတယ်။ထိုနေရာအောက်ကကုရှင်ကိုဘေးရမတင်ကားသဖြင့်လှန်လိုက်ရာစကူဆုတ်ထားသောကြံငင်းတစ်ခုကိုတွေ့ရတယ်။ထိုကြံငင်းဟာအော်ကြံငင်းမဟုတ်ပေ။ဘေးဘက်ကြံငင်းနဲ့ခွာပြီးလေတွင်စကူဆုတ်ထားပြီးပြန်ဖုံးထားသောကြံငင်းသာဖြစ်တယ်။ထိုစကူများကိုဖြုတ်ပြီးဘေးဒါကြံငင်းကိုလှန်လိုက်စဉ်စာလိုက်ထုများကိုတွေ့ရတယ်။ဘေးဒါကားအောက်ကိုငိုကြည့်လိုက်စဉ်ကားစပယ်ယာဘိန်းမပါဘူး။စပယ်ယာဘိန်းထားရမရှိပဲဘော်ဒီအောက်ခြေထိမတိမသာထပ်ပိုထားသောပုံရှိတယ်။ဘေးရာချိန်မဆိုင်ပဲဆာလာဤတို့များကိုဖြေလိုက်စဉ်ကြောက်စင်းကဲ့သို့အစင်းရောင်ရိုင်းတို့များကိုတွေ့တယ်။ဘူချုပ်စီကြောက်လောကတွင်အကြီးအကျယ်ထိနာခဲ့ဘူးသောဘေးရာကြောက်စင်းတော့ခွဲတတ်တယ်။ဘေးရာတွက်ကြည့်လိုက်တယ်။ကာလာတံပိုးအဖြစ်မနှဲမနှော်ပင်ဘေးရာချီရလက်ရောင်ပြဲအားလုံးကိုစရင်းတကြပြန်ထားလိုက်ပြီးကားကိုမောင်းထွက်လာလေတော့တယ်။ကားမောင်းရင်ဘေးရာလမ်းလျှောက်လုံးစဉ်းစားလာတယ်။ယခုဘေဒါပြန်မောင်းလာသောကားတွင်ကြောက်စင်းတို့များပါလာပြီးဘေဒါရန်ကုန်မှယူလာသောကားတွင်လည်းတံပိုးရှိပစ္စည်းတမျိုးမျိုးပါလာမည်မှာကျင်းသေးပင်ဖြစ်တယ်။ဘေဒါမခံမနိုင်အောင်ရှိတယ်။ဘိန်းလာ၊ရွှေလာ၊ဒေါ်လာလာလာပေါင်းများစွာဖြင့်ဘေဒါခြားခြားလေးနေပြီဖြစ်တယ်။ဘေဒါကားကိုမောင်းရင်လောရှိတို့ကားနောက်ကိုပြန်လိုက်ရန်တင်မောင်းတော့တယ်။ဖြူဘက်ကြော်ကြော်တွင်လမ်းတွင်ကားသုံးစီးကံရက်နေကြောင်းကိုသတိထားမိတယ်။ထူးဆန်းဒီမှာကထိုကားများအလုံးစူပါဆလွန်အနက်ရောက်များဖြစ်၍ပုံမှတ်မိသွားတယ်။ဘေးရာကြော်ပြီးတော့မောင်းထွက်စဉ်လမ်းခုလက်တနေရာတွင်စစ်စေးရည်များဖြစ်ရန်တူသောအဖွဲတစ်ခုတားဆီးစစ်စေးနေရာကိုတွေ့ရတယ်။ဗိုလ်မှူးတစ်ယောက်မှာဥဆောင်စစ်စေးနေခြင်းပင်ဖြစ်တယ်။ဘေးရာခြေပြားလက်ပြားများအေးကနေပင်ဖြစ်သွားတယ်။ကားပေါ်တွင်ပါလာသောပစ္စည်းများကိုမသိခင်ရင်တော့ကိစ္စမရှိ။ခုတော့ပါလာသောပစ္စည်းကိုဘေးရာသိနေသဖြင့်စိုးရင်စေကပို့ပြီးတော့ဖြစ်ပေါ်လာတယ်။ယခုချိန်မှာမ
မစ္စတာလူစီဖုံးဆက်လျင်ပြဿနာကြီးကျယ်တက်တော်မူဖြစ်တယ်။ဘေဒာဟန်ကိုဖို့ဆိုပြီးကားဝင်တန်းစီလိုက်တယ်။ဘေဒာရှိတွင်ကားတစ်စီးသာရှိတော့တယ်။ဘေဒာတော်လေးစိုးရိမ်ထိတ်လန့်နေပြီဖြစ်တယ်။ယခုစိုးရိမ်ထိတ်လန့်မှုမျိုးသည်အီစာကြီးကိုတက်ပြီးနောက်တက်သိကံဗနက်စကန်းတွင်ထားခုံနေသောအကြောင်းကြားတို့ကခံစားမှုမျိုးနဲ့ထပ်တူညီတယ်။မစ္စတာလူပြောသောအချိန်နဲ့လောက်ရတာဆိုသောစကားချက်ခါတလေလေပြန်ချားရောင်နေမိတယ်။ဘေဒာရှေကားကစစ်မီလုံနေပြီးမှထူကားကိုပေးသွားခိုင်းပြီးဘေဒာကားကိုလမ်းဘေးတစ်နေရာကိုချရက်ခိုင်းတော့တယ်။ဘေဒာမောင်းပြည့်ရန်စဉ်းစားမိသေးတယ်။သို့တော်အပိုင်ပိတ်ဆိုဖမ်းဆီးပုံရတယ်။ခြေတွင်တန်ဆူးကြိုးတန်းများကားများအဖွဲစည်းပေါင်းစုံကိုမြင်တွေ့နေရပြီဖြစ်တယ်။ဘေဒာခေါင်းကန်းနဲ့တယောက်တက်လာပြီးဘေဒာကားရက်တီနဲ့ကားတော့ကိုဖြုတ်ယူလိုက်တယ်။ဘုံမူရောက်လာပြီးဗေဒာကိုဆင်ခိုင်တယ်။ဗေဒာဆင်းလာစဉ်ဦးစီကိုင်နာသောစစ်သားနှစ်ယောက်လောက်ဘေးဘက်ညာဘက်ကိုလိုက်ပါလာတယ်။ဖင်ကောက်တစည်းပေါ်တက်စီပြီးဗေဒာကိုဘာမှမမီမမြန်ပဲအရက်ဝဲလူလေးယောက်ညှက်ခေါ်လာတယ်။ဗေဒာဘေးဘက်ညာကိုကြည့်လိုက်စဉ်ရှေ့နောက်တွင်လည်းစစ်ကားများပါလာသည်ကိုသတိထားမိတော့တယ်။ဗေဒာကိုအခုထိလက်ထိတ်ခတ်ခြင်းချုံနှောင်ခြင်းတစုံတရာမရှိပဲခေါ်လာကြတယ်။မသိလျင်ဗေဒာအတွက်လုံးကြုံရေးယူလာပြီးသောလူများပုံပေါက်နေသည်ဟုဘေဒာတွေးထင်မိ၍စိတ်သက်သာရသက်သာကြောင်းနီလန်ရှာတွေ့မိတော့တယ်။ဘကုမျိုးစကြော်ခြင်းဘေဒာနာမလူကခဏတီးခံဦးဆိုပြီးမျက်နှာကိုခေါင်းဆုပ်ဖြင့်တခါတည်းအုပ်လိုက်လေတော့တယ်။မောင်မောင်မဲမဲဘေဒာဘယ်စီမှမသိကားသွားနေသည်ကိုပဲတီးတော့တယ်။စိတ်ထဲတွင်လည်းမစ္စတာလူတို့စိတ်မကောင်းကြီးစွာဖြစ်ပေါ်နေတော့တယ်။မစ္စတာလူကအလုပ်တစ်ခုကိုသုံးခွက်လောက်စဉ်းစားထားတာအိမ်မဖြစ်ဘီမဖြစ်စီသူစင်တဲ့ကြိုတွေးထားတယ်တရုတ်ပြည်ဟာကလူတယောက်ကိုဘလောက်ယုံယုံအဲ့ဒီလူနောက်အမြဲရှဲထုတ်ထားတယ်နောက်လက်အောင်ငယ်သားတွေစီးလုံးမှုကိုမလိုလားဘူးမစ္စတာလူမှာဘာသာမရှိဘူးသူ့သဘောကလူတယောက်ကိုလိုအပ်ရင်လုပ်ပေးမယ်လက်တွေ့ဆန်နေသူစီကဘာတောင်းတောင်းပေးရချင်ရှိတယ်အဲ့ဒါကတော့တရုတ်နှစ်ကူချိန်ပဲဂျန်တဲ့ချိန်ကတော့ sorry ပဲဘေဒာခေါင်းစုပ်ခံရပြီးကားပေါ်ပါသွားသည်မှာနှစ်နာရီလောက်ကြာတွင်ခြံတကားဖွင့်လှန်ကြရပြီးကားလည်းဆက်ရက်သွားတယ်။ဘေဒာစိုးရင်စိတ်ထက်မြေသူတော်စစ်ကြောရေးသို့ရောက်ပြီးမြေသူပုံစံအစစ်ခံရမည်ကိုသာစဉ်းစားနေမိတယ်။စင်းရံပြောသည်ဖြင့်ဘေဒာလည်းဆင်းလိုက်ပြီးရှေ့မှလေကားငါးတိတိရှိကြောင်ပြော၍မှန်းပြီးတော့တက်လိုက်တယ်။ထိုင်ဆို၍ဘေဒာထိုင်ချလိုက်တယ်။ပြုသည်များနုနေရသောမိမိဘဝကိုလည်းတွေးမြင်မိတော့တယ်။ဘေဒာကောင်းစုကိုလူတယောက်ကချွတ်လိုက်စဉ်ဘေဒာချက်ချင်းမျက်စိမဖွင့်နိုင်သေးပေ။ဖြည်းဖြည်းချင်းဖွင့်ကြည့်မှဘေဒာအာအသိမှုများစွာဖြစ်သွားတယ်။မစ္စတာလူနဲ့ဘေဒာကိုခေါ်လာသောဗိုလ်မှူးတို့အတူရှင်တွဲထိုင်နေသဖြင့်ဘေဒာအာအသိင်သွားတယ်။ဘေဒာဘာတခုံးမှပြန်ပြောနိုင်အောင်စွန့်အားသွားတယ်။ဗိုလ်မှူးဆိုသူမှာမစ္စတာလူကိုတယုတ်တည်းအလေးပြုထွက်ခွာသွားသောမြင်ကွင်းကဘေးရအတွက်ပိုးရိပ်ပင်အံ့ဩစရာကောင်းနေတော့တယ်ဘုံမှုထွက်သွားပြီးနောက်မစ္စတာလူမှစတင်၍ဘေးရကိုမင်းဘာလုပ်တာလဲမင်းဘာကြီးရွေးချက်နဲ့ရောက်လာတာလဲမင်းဘယ်ဖွဲ့စည်းရလဲအစသဖြင့်မိကုံများထုတ်လာတယ်ဘေးရဆက်မလင်ကျင်တော့ဘေးဘေးရပုံမှုလင်းလင်းပဲပြောလိုက်တော့တယ်စိတ်မုန်းကြမှုကိုဖြေလျှော့ရန်မှရင်ထဲကစကားများဖွင့်ထုတ်ရန်မှတပါအချားမရှိဘေးကားထဲပါလာသောပစ္စည်းများကြောင့်မိမိတိလို့ခြင်းများသာဖြစ်ကြောင်းမိမိဘက်မှမယိုးသားလျင်လောရှိလိုကနောက်ဆက်လိုက်လာရမယ်မရှိကြောင်းပြောတော့မစ္စတာလူအတန်ကြာစဉ်းစားနေရန်ဖြစ်ရှိနေတော့ဘေဒာအကွက်ဝင်ပြီးဟုတွက်ပြီးမစ္စတာလူဘက်ကယိုးသားဖို့လိုကြောင်းကားပေါ်မှာမြည်သည့်ပစ္စည်းပါကြောင်းသိမှသာမိမိရင်ဆိုင်ဖြည့်ရှင်းနိုင်ကြောင်းပုံမှန်လင်းလင်းမရှိသောလှုပ်ရှင်လို့သူမှဆက်ဆံရေးတိုင်းအဆင်ပြေမှာမဟုတ်ကြောင်းရုတ်တရက်နဲ့ပြောချလိုက်တယ်မစ္စတာလူကြည့်လို့ဆိုင်နားထောင်နေပြီးမှမင်းပြောတာငါလက်ခံတယ်မင်းတွေ့တဲ့ပစ္စည်းများမှာငါလုပ်ငန်းရဲ့ဒစိတ်တေတာပင်ဖြစ်ကြောင်းဒါပေမဲ့စိုးရင်ရင်တစုံတရာပြဿနာမရှိကြောင်းနေမီကန်ထောက်လန်ရေးတက်ဆွဲမှုတွေခွင့်ပြုချက်နဲ့ဖျက်ချင်းဖြစ်ကြောင်းအေးဆေးဆေးပင်ပြန်ပြောနေတယ်မစ္စတာလူမပြောလဲဘေဒာခံမှန်းမိပါတယ်ဘုံမူတယောက်ကအလေးထားဆက်ဆံနေရသောမစ္စတာလူသည်ဘုံမူအစင်မဆိုတာနဲ့ဘိုးချုပ်ထူထမ်းမြင့်သောပေါ်ပိုင်းချီပေါ်ရောက်နေမိများကျင်းတည်ပင်ဖြစ်သောဘေဒာမျက်မြင်ကိုတွေ့ရှိပြီဖြစ်တယ်။
တဆိတ်မှုကိုဗေဒါပင်စတင်ဖြိုခွဲလိုက်တယ်။မစ္စတာလူဘတ်မှာဗေဒါပေါ်မယုံကြည်လင်းဆက်မခိုင်းရန်အပြစ်ရှိလျင်စိုက်တော့ပြစ်ပြန်မိမိလက်ခံမည်ဟုလေးလေးစားစားပင်ပြန်ပြောလိုက်တယ်။မစ္စတာလူ၏တုတ်ပြန်စကားကဗေဒါဘွားတစ်ခုလုံးအတွက်မှတ်သားစရာပဲ။ငါဘွားမှာလူတစ်ယောက်ကိုယုံကြည်ခြင်းလည်းမရှိသလိုမယုံကြည်ခြင်းလည်းမရှိဘူး။လူတစ်ယောက်ကိုသူ့လုံးလုံးပုံကိုကြည့်တယ်။မင်းကိုယ်ဝယ်မှုပါသာငါနဲ့မသက်ဆိုင်မင်းမိသားစုအကြောင်းအရာများလဲငါနဲ့မဆိုင်ငါနဲ့သက်ဆိုင်တာမင်းလုပ်နေတဲ့ငါလုပ်ပဲလူတယောက်ကငါစိတ်ရှိရထားဆက်ဆံနေငါကိုယ်တိုင်ပြင်ယူပေးမယ်ငါလိုချင်တဲ့ပုံမင်းချက်ချင်းမရနိုင်တာငါသိတယ်အတိုင်းအတာတစ်ခုတည်းစောင့်မယ်အချိန်တတ်မှတ်ချက်ကြုံလို့မင်းအဆင်ပြေတော့ငါတို့လက်တွဲမှုရှိတော့မှာမဟုတ်ဘူးပြောပြီးဒီနဲ့မင်းအနားယူလိုက်တော့ဟုဘေဒါကိုဆိုသည်ဖြင့်ဘေဒါထားလိုက်စင်မှာခဏဆို၍ဘေဒါရက်လိုက်တယ်မစ္စတာလူဂျာနူဟုလူတစ်ယောက်နာမည်ကိုခေါ်လိုက်တယ်။အမျိုးသမီးတစ်ယောက်ရောက်လာတယ်။မစ္စတာလူမှာငွေရေးကြေးများနဲ့လုပ်ငန်းဆောင်တာများသူမတစ်ဆင့်အခိုင်းမြေဆိုလျင်ဂျာနူနဲ့ဆက်သွယ်ရန်ဂျာနူဖုန်းယူသွားရန်နဲ့ဘေးဒါနားရန်သာပြောတယ်။ဖြစ်ပျက်ခဲ့သည်များဘာတခွန်းမှဆံပြောတော့သဖြင့်ဘေးဒါလည်းစိတ်ကြည်လင်ပြီးပြန်ထွက်လာတယ်။အခန်းထဲကထွက်လာစဉ်အေကန်ရှိရောက်မှမိမိစတင်မစ္စတာလူနဲ့ဆုံတွေ့ခဲ့သောနေရာမစ္စတာလူချမ်ပင်ဖြစ်ကြောင်းအေကန်းမြင်မှဘေဒါရိတ်မိတော်တယ်မစ္စတာလူချမ်တို့ဝေးကြည့်လိုက်တယ်ဘေဒါရောက်ခါစားတဲ့ကားတွေပုံများလာတယ်လူတွေလည်းအတော်များလာတယ်ချမ်ထဲကပင်ပေါ်တွင်သိန်းငါးတကောင်ကိုမွေထားတယ်ထိုသိန်းငါးသည်မစ္စတာလူ၏အချစ်တော်ဖြစ်တယ်ခွေးချမ်တစ်ချမ်ရှိတယ်ခွေးချမ်တွင်ဒိုဘာမင်တစ်ကောင်ရှိတယ်ချမ်ထဲတွင်လှုပ်လှုပ်နေသောတိုင်းရင်းသားလူငယ်လေးတွေသုံးယောက်လောက်တွေ့တယ်ဘေဒါသွားရင်မစ္စတာလူချန်နေထားကိုအသေးစိတ်လေ့လာသွားတယ်။ဘေရာတိုက်ခန်းကိုပြန်ရောက်တော့ရေချိုးကန်းဝင်ပြီးစိတ်ပြေနေပြီးရေထိုင်ချိုးလိုက်တော့တယ်။ပြီးဒီနဲ့မရောက်တာကြပြီဖြစ်တော့မြို့ရဲဘက်သို့သွားရန်ထွက်ခွာလိုက်တော့တယ်။မြို့ရဲသို့ရောက်တည်နေလိုအပ်သည်များဝယ်ပြီးဘီယာဆိုင်တစ်ဆိုင်ကိုဝင်ထိုင်လိုက်တယ်။အရန်နဲ့ဘီယာရော၍ကြကြလေးဆိုင်ထိုင်ရင်းမစ္စတာလူနဲ့သူ့ဘဝ80ခီးဆက်အတွင်းနေချက်နေတယ်။ဆိုင်သိမ်းရန်ချိန်ပင်ရောက်ခံနေနေပြီဘေဒါပတ်ဆန့်ရှင်ရန်ခေါ်လိုက်စဉ်ရှေးဝိုင်းမှာလက်တွင်ရုပ်များဖြင့်လူတစ်ယောက်ထလာတယ်ဘေဒါမူးနေတော်လဲထိုလူလာနေခြင်းကိုသတိထားလိုက်တယ်ထိုလူအနားရောက်လျင်ကိုဘေဒါဟုကြည်ကြီးအော်ခေါ်လေတော်တယ်ထိုသူကိုဘေဒါမသိသတိကတော့တစ်ချက်မှမလို့အကြောင်းလာရိုက်တာလဲဖြစ်နိုင်သည်ထိုလူမှာကျွန်တော်ဝင်းမြစ်လေဝင်းမြင့်ဆိုတော့မှဘေဒါနာမည်ကိုကြားဘူးသူလိုရှိတော့တယ်ထိုလူမှာအင်းစိမ်မှာအတူနေခဲ့တာလေးဆိုမှဘေဒါမှတ်မိသွားတယ်ဆိုမြတ်ရဲ့တပည့်တယောက်ထိုင်ရန်ခွင့်ပြုပြီးသူတောက်ရန်မှာပြီးဘေဒါလည်းထပ်မာလိုက်တယ်ဘေဒါဒီညတော့အတော်မူသောညဖြစ်မိထင်တယ်ကျောင်းတော်ကလူဆိုတော့ကျောင်းတော်ကကျောင်းတွေဆိုမြတ်ကျောင်းလည်းသိကျင်နေပြီလေထိုလူရေချင်ကြိုက်တော့တော်လေးစကားပြောသွားလာတယ်ဆိုမြန်ပြန်လုံးလာပြီဖြစ်ကြောင်းဗီဒါတို့နဲ့ထောင်တွင်သိခဲ့သောလူပေါင်း 16,000 ကျောင်းအစုံလင်ကြာရတော့တယ်။မူးယစ်ရဲကနေထောင်ချသွားသောရဲရာရှိပြင်းမှာဆေးပြန်ဖြတ်နေတဲ့ကျောင်းတွေဆိုမြန်ကျောင်းတွေကိုဆိုမြန်ယခုတွဲနေသောဖာကျောင်းဖာကောင်းကျောင်းဆိုမြန်ထိပ်သီးဖြစ်နေကြောင်းအကြောင်းအရာစုံလင်စွာပြောသည်မဗီဒါရန်ကုန်မြို့လောကသားကျောင်းစုံလင်စွာဝင်းမြင့်ကျောင်းအကုန်သိတော့တယ်။ဘေဒါစိုးမြတ်ပုံတိလာမိတော့ဝင်းမြင့်ကသူ့ပစံအိတ်ထဲမှာရှာပြီးတော့ထုတ်ပေးတယ်။ဘေဒါကဖုံးကိုထိုးပေးလိုက်ပြီးဝင်းမြင့်ကိုပဲဖုံးခေါ်ရန်ထိုးပေးလိုက်တယ်။ဝင်းမြင့်စိုးမြတ်ကိုအတော်ကြောက်ပုံရတယ်။မူးနေတော့အံပင်ပြောက်နေပြီးကိုဘေဒါနဲ့အတူထိုင်နေချင်းဖြစ်ကြောင်းသူ့ဖုံးနဲ့ဆက်နေကြောင်းပြောတော့လေစိုးမြတ်ဘက်ကမယုံဘူးထင်တယ်။ဝင်းမြင့်ဖုံးထိုးပေးလာ၍ဘေဒါလည်းဖုံးကင်ပြီးစိုးမြတ်ကိုစကားပြောလိုက်တော့စိုးမြတ်အတော်လေးကိုအာတင်သွားပုံရတယ်သူယခုပင်လာမယ်ခဏစောင့်နေရင်ပြောတယ်တနားလောက်စောင့်စဉ်စိုးမြတ်သူ့တစ်ဖက်သုံးလေးယောက်နဲ့ရောက်ချလာတယ်ဘေဒါကိုလည်းဖလဲတကင်းဖတ်တယ်တခြားနေရာဆက်ရန်စိုးမြတ်ကတင်းခေါ်၍နောက်နေရာသို့ခီးဆက်ရန်ထားလိုက်တော့တယ်ဘေဒါခီးပတ်မှုရှင်ကြောင့်အတော်လေးမူးနေပြီဖြစ်တယ်စိုးမြတ်တို့နဲ့တရုတ်တန်းတွင်အရက်ထချပြီးကန္နာလက်ဘက်ကဝင်းနာ KTV သွားတယ်စိုးမြတ်သူပိုင်စားသောနေရာမှန်သမျှလိုက်ပို့ပေးတယ်။န
ညာဘက်အိတ်ရံမင်းအဖော်ပါအသင်ရှာပေးတယ်။လိုင်းဆုံရန်သူတပည့်တို့ကိုဘိန်းဖန်ခိုင်း၍ပေးတာလဲထုံညတွင်ငုံမြင်လေးမမြင်ညတညာဖြင့်အမောင်မှကြဲကောက်သူတယောက်ဖြစ်နေပြီဖြစ်တယ်။ဆိုမြတ်ပို့ပေးသောကန္နာလိုင်းကဟိုတယ်တွင်ညာအိတ်လိုက်တယ်။ဆိုမြတ်ရှိသေးသည်မရှိသေးဘူးတော့ပေးတာမတည်တော့ဘူး။ဘေးမှာကောင်မလေးတယောက်ရှိနေတယ်။ထုံညတွင်တော့ထုံမင်းကလေးကိုနမ့်မိမယ်များပေးတာမှတ်ချနေမိတော့တယ်။မြမပြည်ပျက်စီးတာဆဲရနာရှင်သာသူပြီးစစ်ထောက်လမ်းကြီးတွေကြောင်းပဲ။တကြက်လောက်စင်ကခရိုင်မူးပါတက်ရိုက်နေတာတရားဥတွေကစစ်ထောက်လမ်းကြီးလက်မှာပဲရှိတယ်။မစ္စတာလူဆိတ်ရှိပုံကလေးစားစရာဘာမှမတတ်ရင်တော့ဆိတ်ရှိစွာနဲ့တင်ပေးမယ်လူ။လူထက်သူ့ရဲ့လုံးရည်ကံရည်အကဲဖြတ်တဲ့လူမျိုး။အကြောင်းဆုံးလာလျင်လောကသားဘဝကရုံထွက်ဖို့ခက်ခဲလာ၏ပြန်ပတ်သက်မိသောယာမန်သမျှပြန်ဆရန်စိတ်ကစောင့်နေပြီဖြစ်တယ်ဆိုမြန်သူ့အိမ်မက်တွေပုံဖော်နေတာတကယ်ဖြစ်အောင်လုပ်နေသည်ထင်သည်နောက်ကဖားကအချိန်မီ၍ရိုက်တက်လို့ရတယ်ဟုသူထင်နေပုံရတယ်သူတောင်းတတိုင်းဖားကလည်းကိုထင်ပြနေပြီညတွင်လှုပ်ရှားလေးရှိသောတားကောင်များဟာနေခင်းဘက်ထိအိတ်ဆက်တကယ်တို့ပင်ဗေရာသည်လည်းနေခင်းမဲ့ကြုံလွန်ပြီးညနေဆောင်မှနိုးလာတယ်။အနာကြီးတော့မြည်သူများမရှိညကနမ့်မိမယ်ဟုထင်မှသောရွှေရောင်စပင်လေးလည်းမတွေ့ရတော့ရေမိုးချိုးပြီးဟိုတယ်အောက်သို့ဆင်လာစဉ်ကောင်တာမှာတော့ရပြီးဟိုတယ်ပြင်သို့ခြေလှမ်းလှမ်းလိုက်တယ်။ဆိုမြဖုံကိုခေါ်တော့ဆိုမြဖုံမကင်ပြီမနက်စာစားရန်ဆိုင်ဆိုင်သို့ဝင်လိုက်တယ်။ဗေရာစားတော့ပြီးသည်နဲ့ဂျာနူးစီကိုဖုံးဆက်လိုက်တယ်မစ္စတာလူဘာခိုင်းထားသေးလဲလို့မေးလိုက်တယ်ထရီထရူမရှိသေးဘူးပြန်ပြောသဖြင့်ညကသုံးမိန်လိန်သောရှိန်ကခေါင်းကိုကတ်ခဲနေသဖြင့်ဖြည့်ရန်ဆိုင်ဆိုင်တို့ဘေးသာဝင်ထိုင်လိုက်တယ်ဘေးသာတော်လေးတောက်မိနေစဉ်စိုးမြတ်ဖုံးပြန်ခေါ်လာတယ်ကိစ်တစ်ခုရှင်းနေကြောင်းရှင်းပြီးသွားပြီဖြစ်သဖြင့်ဘေးသာရှိရာနေရာသို့လာမီနေရာကိုမေး၍ဖုံးချသွားလေတော့တယ်နိုင်ဝက်ခန့်တွင်ဆိုမြတ်ရောက်လာတယ်။တပည့်တို့ပါလာတယ်။ဆိုမြတ်ကဘေးရာခုံတွင်ဝင်ထိုင်တော်လဲကြံလူများဆိုင်တွင်ရှိကြံဝိုင်းများတွင်ထိုင်လိုက်ကြတယ်။တဆိုင်လုံးတွင်ဆိုမြတ်လူများဖြစ်ပြည့်နေတော်တယ်။ဆိုမြတ်ကအတန်ကြည်ဖြင့်မင်းတို့မှကျင်တာမှတောက်ချင်တာတောက်ဟုသူ့လူတွေကိုပြောလိုက်တယ်။ဆိုမြတ်ကဘေးရာเจ้าကိုစတင်မေးလာတယ်။ဘေးရာမကြွေးမကြံအကုန်ပြောလိုက်တယ်။ဆိုမြတ်နားဆိုင်ထောင်နေပြီးအတန်စဉ်းစားနေရန်ပြူတယ်။ပြီးမှဒါဆိုဆရာကောင်ကြီးကြီးတွေ့ပြီဘောဟုဆိုသည်ဖြင့်ဘေးဒါလည်းခေါင်းညှိပြလိုက်တယ်။ဘေးဒါတိမ်ထားတော့သတင်းစာဖြတ်ပိုင်းလေးတစ်စောင်ဘေးဒါပြလိုက်တယ်။ဆိုမြတ်ကြည့်ပြီးတော့မင်းငေါ်ပြတယ်။သတင်းစာတွေကခေါင်းစည်းကနိုင်ငံတော်ကြီးကစိတ်ကန်းသစ်ဖွင့်ပွဲသို့တက်ရောက်ကြောင်းသတင်းတစ်ခုပြီးတော့ကုမ္ပဏီတာဝန်ရှိသူများလိုက်လံရှင်းပြဟုဆိုပြီးစိတ်ကန်းတစ်ခုကိုလိုက်လံကြည့်နေသောပုံဖြစ်တယ်။ဆိုမြတ်ကရုံတကယ်ပမာဘေးရပြောကိုဆက်ဆောင်နေတယ်။ဘေးရအရက်တစ်ခွက်ကိုစိမ်ပြင်းနေပြီးတောက်နေတယ်။ဆိုမြတ်နားထောင်လို့ဆိုဖြင့်ကြည်နေတော့အဲ့ဒါမစ္စတာလူမိသားစုပိုင်တဲ့စိတ်ကမ်းပဲ။ဆိုမြတ်အဟန်းတင်သွားတယ်။ဘေးရကိုချိန်ပြေးသောလူကအဲ့လောက်ဆရာကြမီမထင်တာ။ဆိုမြတ်မျက်လုံးများဝင်းလက်လာတယ်။ဆိုမြတ်ကဆက်ပြောတယ်။ငါဖားကနှစ်ချီးกว่าခိုင်းစရာရှိရင်အသေးခိုင်းရင်းစရာရှိရင်ငါရင်းကားတာမနေဘူးစောက်ဆံကထွက်မလာဘူးငါကအကြောင်းမရှိဘူးငါနောက်ကလူတွေကပါဇက်ပါသေးတယ်သူတို့နောက်မှာလည်းမိသားစုတွေရှိနေသေးတယ်ဆိုမြတ်ကသူ့ဖားရဲ့အကြောင်းကိုစိတ်ပြတ်ဟန်ဖြစ်ထိုင်ပြောနေတော့တယ်ဘေးဒါနားထောင်ပြီးမစ္စတာလူနဲ့တွေ့မလားလို့မေးတယ်ဆိုမြတ်ကအဆင်ပြေပါမလားဘေးဒါပါလမ်းကြောင်းလွဲသွားပြီဆိုတယ်လို့ပြောတော့လဲဘေးဒါကဆိုမြတ်ဤတွေ့လို့မှုအကျိုးများရလို့မှုတွေမျက်နှာပေါ်တွင်ပေါ်နေသဖြင့်ဆိုမြတ်ရှိတယ်မင်းမစ္စတာလူစီကိုဖုံးခေါ်ပေးလိုက်တယ်99ဆက်ပိတ်ထားသဖြင့်90ကိုဆက်ခေါ်တော့မှမစ္စတာလူနဲ့တတဲ့တူတော်တယ်ဘေးဒါအကြောင်းဆုံးရှင်းပြလိုက်တယ်မစ္စတာလူမှာမိစိမ်းပြ၍စိုးမြက်ကားနဲ့ပင်မစ္စတာလူရှိရာခြံသို့ချက်ချင်းထွက်လာကြလေတော့တယ်စိုးမြက်တလန်းလုံးပျော်ပဲကားမောင်းမျောလိုက်လာတယ်လမ်းတွေသမျှဟာသတွေကြီးပြောလာတယ်သူတပည့်တွေတော့ထိုးဆိုင်တွင်ပင်ကြံ့ရစ်ခဲ့တယ်မစ္စတာလူချန်နာရောက်တွင်ဆိုမြတ်မှာကားကိုလမ်းတွင်ရပ်ပြီးခြေလင်းလျှောက်ပြီးဝင်မည်ဟုဆို၍ဆိုမြတ်လူရည်လည်မှုကချီကျူးစရာပါပဲ
ဆန်နေဝင်ပြီးအကန်းတွင်ထိုင်ဆောင်နေစဉ်အကန်းတွင်အမျိုးသမီး၃ဦးကထိုင်နေတယ်။အကုန်လုံးရှမ်းတရုတ်မှပုံနေပဲဖြစ်တယ်။ဂျာနူးထွက်လာပြီးအကန်းလာရန်ဆိုတယ်။ဆိုမြကတော့ရှမ်းတရုတ်မှ၃ယောက်နာကမျက်စိမခွာနိုင်ဖြစ်နေတယ်။မစ္စတာလူခန်ရောက်တော့လော့ရှီနဲ့ခြာသိပ်တယောက်ပါထိုင်နေရကိုတွေ့ရတယ်။ခြာသိပ်ပုံကချစ်ကန်ကန်ဆိုမြတ်ကောပေတာကောဆိုဖာတွင်ဝင်ထိုင်လိုက်တယ်။မစ္စတာလူသူ့စပွဲမှာထားလာပြီးဘေတာတို့ရှေ့တွင်ဝင်ထိုင်နေ။မစ္စတာလူနဲ့ဆိုမြတ်မိတ်ဆက်ပေးလိုက်တယ်။ဆိုမြတ်စတင်စကားပြောတယ်။မစ္စတာလူကိုဆက်သွယ်ရန်ဆေးပေးသူမှာတရုတ်တန်းမှလူတူဖြစ်ကြောင်းဘေတာလည်းယခုမှသိတော်သည်။ဆိုမြတ်ရန်ကုန်တွင်သူ့ထိန်းသားဖို့သူ့ရဲ့လောက်ွက်တချို့ဘာလုပ်တွေလုပ်ရင်ငွေဘယ်လိုဝင်မလဲစသဖြင့်ရေပတ်မဝင်စီဝါရီသမားတူပမာမစ္စတာလူကိုအစီရင်ခံနေတော့တယ်။ဆိုမြတ်ပြောပြီးသည်နဲ့မစ္စတာလူကစတင်ပြောတော့တယ်။ရန်ကုန်တွင်ငွေများများရင်းပေးမည်။ငွေလက်ငင်းရနိုင်သောလုပ်ငန်းများအကုန်လုပ်မည်။ဆိုမြတ်လောက်လူများမွေးရန်လိုအပ်လျင်ဗီရာနှင့်ဆိုမြတ်သာမစ္စတာလူနှင့်ဓာတ်ရိုက်ဆက်ဆံပြီးကြံလူကိုဆိုမြတ်မှကိုကယ်စီမံသွားရန်ငွေပေးငွေယူကိစ္စများကိုဗီရာနှင့်လုပ်မည်။အကြောင်းကြီးငယ်ကိစ္စမရှိလျင်ဗေဒာနှင့်ဆက်သွယ်ရန်လုပ်ငန်းအတွက်အတည်ပြုချက်များကိုဗေဒာနှင့်လော့ရှေမြေပြင်ခြေနေလာရောက်ကြည့်မည်ငွေအကျိုးမြတ်ကို50ရာခိုင်နှုန်းပဲသူပြန်ယူမည်ကျန်တာဆိုမြတ်နှင့်ဗေဒာတို့ခွဲဝေယူရန်သူ့ဘော်တစ္ဆာရှိသောလူပဲလိုသည်ငွေကရေးမကြီးထုံငွေသူအဆုံးခံနိုင်သည်လူတော့အဆုံးမခံနိုင်တစ္ဆာရှိသောလူတယောက်တို့အကာအွယ်ပေးမည်တစ္ဆာမရှိရင်တော့သူတရားသူစီရင်မည်ခမမန်စကားကိုသွေးပြောလိုက်တယ်။ဗေဒာတခေါ်မှဝင်ပြောပြင်းဆိုမြတ်ကခေါင်းကြီးပဲစွန့်ညိတ်နေတော့တယ်။ပြီးနောက်တလတွင်အကောင့်ထဲပေါ်ရန်မစ္စတာလူပြောတယ်။ဗေဒာတို့ပြန်ထွက်လာပြီးဆိုမြတ်မျက်နှာရှင်ပြနေတယ်။ရန်ကုန်တွင်ဗိုလ်လုံးချင်သောသူတယောက်နဲ့ငွေကိုထားစရာမရှိသူတယောက်ဤစုံစည်းမှုကစိတ်ဝင်စားစရာပါ။ဆိုမြတ်နဲ့ဗေဒာပြန်ထွက်လာပြီးဗေဒာစီမစ္စတာလူဖုံးဆက်လာတယ်။ဆိုမြတ်နောက်ကြောင်းကိုမလှုပ်ထားရနဲ့လောရှိလူတို့ချို့ဗေဒာနဲ့တွဲထားမည်လို့ဆိုတယ်။ဗေဒာပြန်ပြောခင်မှာဖုံးချသွားတယ်။ဇလန်းကစပြီလေ။အရိပ်တွေနောက်မှာရိပ်တွေထက်ကုန်ပြီပေါ့။ဆိုမြတ်ကတော့ရေဘက်မဝင်မိတို့ဆောင်ရွက်လောက်ကံမီကိုစကားဖောင်းဖွဲ့နေတော့တယ်။သူကိုယ်တိုင်ကသူ့နောက်ကဖားကိုပြန်ကန်ကျင်နေသူဆိုတော့ရေငတ်တုံးရေရင်းနဲ့ပြုတ်ကြတာရွှေတို့ပါကောက်ရသူတယောက်ဖြစ်နေပြီတော်မီဆိုမြတ်နဲ့ဗေဒာလမ်းခွဲပြီးဗေဒာတိုက်ခန်းသူပြန်လာတော့တယ်မစ္စတာလူအလုံးအကောင့်ထဲနှစ်ပတ်တွင်ဖော်မည်ဖြစ်ကြောင်းဆိုမြတ်ပြောသွားတယ်ဗေဒာထိုးရက်ပိုင်းတွင်အလုံးထရူးထရူးမရှိတနေ့ဗေဒာတိုက်ခန်းသူလောရှိလူသုံးယောက်လာပို့တယ်ဗေဒာနားတွင်ထားရန်နဲ့အောက်တွင်ရထားသောကားဗေဒာပဲသုံးရန်မစ္စတာလူပြောသည်ဆို၍ဗေဒာကားတော့ကိုယူထားလိုက်တယ်ထွေပိုင်းတွင်မန္တလေးရန်ကုန်ဗေဒာနှင့်သူ့လူများထုံးစံတိုင်းသုံးကောက်တတိအလုတ်ပြီးမြောက်အောင်လုံနိုင်ရတယ်ဗေဒာစီတော့ကတော်ယုံရဲမဖမ်းရပြီကားချက်ပြမီပုံတင်ငေတက်ကစကားတိုင်ခွက်တွင်အချက်ပြမီ12ကဘယ်ရဲတွေ့ရင်ပြရမီ1122ကဘယ်ဖွဲ့ point မဆောင်နိုင်၍အမြန်လိုလင်းဘယ်ချက်ပြမီပြရမီအကုန်လုံးကိုရေးထားတယ်ဗေဒာလောကကိုတရားနဲ့သာဖြည့်ရန်ရှိတော်တယ်တော်တယ်လက်နက်ကင်လာသူတွေစီးပွားရေးလို့တော့စီရေးမြင်နေပါတွဲပါလာလေတော်တယ်မန်လီရန်ကုန်သုံးကုန်သွားပြီးဆိုမြတ်နဲ့မတွေ့ပြီဆိုမြတ်မစ္စတာလူစီကတိန့်တရာထုတ်သွားကြောင်းဂျာနူးပြော၍သိရတယ်မစ္စတာလူလည်းမပြောသလိုဆိုမြတ်လည်းမဟာတပြေပေတာမသိကျင်အောင်ပဲဆောင်းလိုက်တယ်ထိုတော်တွင်ရည်စရာဖြစ်တစ်ခုဂျုံရတယ်လော့ရှေဖုံးဆက်လာတယ်ညာဘက်ယူဇနာဂါဒန်တွေကပိုင်အိုနီယာကလပ်တွင်မစ္စတာလူသာပြဿနာတက်ကြောင်းအခုအဲဒီကလပ်ကိုအမြန်လာရန်ဆိုတယ်။ဗေဒာလည်းသူ့လူတွေရောဒုဒါကုန်တင်ပြီးရောလိုက်သွားတယ်။လော့ရှေကိုလိုက်ရှာတော့မစ္စတာလူယုံကန်တွင်တွေ့ခဲ့ပူသောချစ်ကန်ကန်ခြာဒိတ်ဖြစ်နေတယ်။ခြာဒိတ်ကရှစ်တန်းကိုရမ်းပင်ရှိမည်မထင်။ပြဿနာကသူ့မှတယောက်ကိုပိုင်အိုနီယာကလပ်ကဂိုင်းဖွဲတစ်ခုကလူကချစ်တီကြိုက်သည်ပြောရကစသည်လို့ဆိုတယ်။ဗေဒာလော့ရှေကိုမေးလိုက်တယ်မစ္စတာလူသိလားဆိုတော့မသိမစ္စတာလူမသိအောင်လာတာသူပါလုံခြုံရေးရလိုက်လာတာသူလဲ
ကွင်တက်အစဲခံရမည်ဆိုတယ်။အဓိကပြဿနာကဂိုင်းဘက်ကလူတွေကပြန်တောင်းပန်နေပြီ။မပြီးသေးကမစ္စတာလူသာလောရှိကိုတနက်နေ့ပြစ်ခိုင်းနေခြင်းဖြစ်တယ်။မစ္စတာလူသာဒေါသအတော်ကြီးပုံရတယ်။ဒါတော့မှရှစ်တန်းကိုတန်းသူစည်းလာတော့ကထိုင်ကန်နေတယ်။သူနောက်တွင်သူ့မတွေကတငယ်ချင်းတွေကဗီတာအကောင်ဆုံးစဉ်းစားလိုက်တယ်။လောရှိစီနဲ့မစ္စတာလူသာသမီးတွေကားထဲထိုင်ရန်ပြောတယ်။ဘီဒီနဲ့ဗီတာသူ့လူများကိုထိုးခိုင်းဖွဲကလူတို့ကိုကလပ်သိမ်းခြင်းအပြန်အကုန်သိမ်းကျုံလိုက်ရိုက်တော့တယ်။ရှိုက်ဘီဒီနဲ့မစ္စတာလူစီကိုဖုံးစက်တယ်။လူတွေရိုးရိုးတဲဖြစ်ချိန်လောရှိတို့ကထွက်သွားပြီးတောင်းနေတော့ရန်ကုန်တိုင်းကလုံခြုံရေးဖွဲ့တွေရောက်လာတယ်။ဗီတာထိုးချိန်ထိကလပ်ရှိမှာရှိတယ်။ဗီတာလူတွေကကားထဲကြံနေတယ်။အကုန်လုံးကိုဖမ်းတင်နေတယ်။ဗီတာလည်းတမင်ပင်လိုက်သွားလိုက်တယ်။ကားမထွက်ခင်ပင်ဗီရာကိုထောက်လိုင်းအဖွဲတစ်ခုကလာခေါ်ထုတ်သွားတယ်။ထိုကိုင်းဆိုသည့်အဖွဲမှလည်းအတော်အထိနာကြံရည်ခဲ့ပြီ။ဗီရာလည်းနောက်ပိုင်းမသိတော့သူညကဗီရာတို့အုပ်စုတိုက်ခန်းပင်မပြန်ပြေအောင်ဆန်းကွင်းဘေးကရက်ဆိုင်မှာမိုးလင်းရက်ထိထိုင်နေတော့တယ်။ဗီရာကိုလာခေါ်ထုတ်သွားတဲ့လူတွေကဗီရာကိုတခုံးမမေးဗီရာသွားချင်သောနေရာထိလိုက်ပို့ပြီးဖုန်းနံပါတ်ပါပေးသွားကြတယ်။အကြောင်းရှိရင်လှမ်းပြောပါလို့ဆိုတယ်။ဗီရာမှတ်မိသလောက်ဘူကြီးရန်တိုင်းဝင်ထင်တယ်။ဗီရာသူ့လူများကိုလှမ်းခေါ်ပြီးတညာလုံးအရက်ထိုင်တော့တယ်။စိုးမြက်လည်းလှမ်းချိတ်တယ်။ညာရင်းချင်းလာမည်ဟုဆိုတယ်။မစ္စတာလူသာကဘာမှမဟုတ်တော့ကိစ္စကိုလောရှိကိုတနက်ဖြန်ပြစ်ခိုင်းနေ၏။လောရှိကလည်းခိုးလာသဖြင့်မစ္စတာလူတီမှဆိုပြီးကြံရမရ၍ဗီရာကိုလှမ်းခေါ်ခြင်းဖြစ်မည်။မစ္စတာလူသာရှစ်တန်းရွယ်ချားတွေကတနက်အားကိုးပုံရတယ်။သူတို့ကိုကားပေါ်မှာထိုင်ခိုင်းပြီးမျက်မြင်ကြည့်ခိုင်းခြင်းဖြစ်တယ်။အန်နဲ့ထွေးရမယ့်ကိစ္စကိုပစိမ့်နဲ့ထွင်းရမဖြစ်ပေ။မစ္စတာလူသာထိုနေ့ရက်မှာဗေဒါကိုအထင်ကြီးပြီးဥပေဒါဆိုပြီးပါဇက်ဖျားကမချတော့ပေ။မစ္စတာလူတွင်မိမဘယ်နှယောက်ရှိလဲတော့မသိ။သားသမီးကတော့9ယောက်တည်းတည်းရှိတယ်။ယောက်ျားဆို၍ထိုကလေးတူးတာပါတယ်။ကျန်ဒီကမိန်ကလေးများဖြစ်၍အမရိဇာကမောင်တယောက်ဖြစ်ဗီတာနားလဲတယ်။ဗီတာလည်းအမရိဇာမှာကြီးပင်ခဲ့သူပဲလေ။မကြမီစိုးမြတ်ရောက်လာတယ်။တပည့်တပန်းတယောက်မှမပါလာပေ။မျက်စိမျက်နှာအတော်လေးပြတ်နေတယ်။မစ္စတာလူသမီးတွေဘဲကိုထွေလဲတွဲတာတွဲသမျှလည်းတယောက်မှမယူဘူး။အချိန်တန်အိမ်အောင်ကြတော့မစ္စတာလူပေးစားတဲ့လူပဲယူကြတာ။ကလေးတွေလွတ်လပ်မှုကအစွမ်းကုန်ပဲငယ်ကောင်ဆိုရင်ကိုရန်ဆယ်တန်းကလေးကဘိန်းချတတ်နေပြီရန်ကုန်မြို့မှာထင်ရဆိုင်ခဲ့တာလူကြီးသားသမီးတွေနဲ့အဖွဲ့စည်းသားသမီးတွေကြီးပဲတာမန်ပြည်သူကတော့ငတ်ပြတ်နေတာစိတ်မကောင်းစရာတွေပဲပေါ့ကျောင်းဆရာတူအနာဂတ်ကလေးတွေကိုစာသင်ပြီးရိုးသားစွာနေထိုင်ပြီးစင်ရဲချိုးတဲ့စွာသက်ဆုံးတိုင်နေထိုင်သွားတော့လေသတင်းစာမှာမပါခဲ့ကြဘူးဘဝတသက်လုံးဘင်းရောင်းသွားတဲ့သူတွေကသတင်းစာခေါင်းကြီးပိုက်မှာပါနေတယ်။ရှင်နာရတယ်မြမပြည်။ကိုနေဝင်းဟိုပင်နေဝင်းကြောက်စိမ့်လောကကနေဝင်းပါ။ဗီတာမစ္စတာလူစီမှာလှုပ်လှုပ်တာတနည်းတတိပြေးပြီးနောက်မစ္စတာလူနဲ့ပတ်သက်သူမှန်သမျှဗီတာနဲ့ရင်းနေကြတယ်။ထို့ထဲတွင်ကိုနေဝင်းသည်ဗီတာအတွက်လမ်းပြကျယ်ပင်ဖြစ်တယ်။ကိုနေဝင်းကဖာကန်ကြောက်စိမ့်လောက၌နာမည်ကြီး၍လူပေါင်းဆန့်သူဖြစ်တယ်။ကိုနေဝင်းဟာဝါတက်မတော်ဖွဲ့ရဲ့မြေပေါ်စီးပွားရေးလုပ်ငန်းများကိုချိတ်ဆက်လုပ်ကိုင်နေသူဖြစ်တယ်။ဝါတက်မတော်သည်ထိုစဉ်ကဝါတွင်းစည်းညီညွတ်ရေးအဖွဲ့သည်ငွေရစီမှရရှိသောငွေမဲများကိုငွေပြူဖြစ်ရန်ရန်ကုန်မြို့ပေါ်တွင်ထောင်လိုင်းတပ်များနှင့်အဓိကအကျိုးတူလုပ်ကိုင်နေကြခြင်းဖြစ်တယ်။ရေးလုပ်ငန်းများကိုအဓိကလုပ်ကိုင်နေသူမှာဝါတက်ဖွဲ့ခေါင်းဆောင်ပေါ့ယူချန်ဤတမတ်ဖြစ်သူအိုက်ဟော့မှာအဓိကဦးစီးလောက်ကင်နေခြင်းဖြစ်တယ်။ရှစ်သုံးလုံးကုမ္ပဏီဟုအမည်ခံပြီးကြောက်စိမ့်နဲ့ဘိန်းကိုအဓိကလုပ်ငန်းအဖြစ်မြေပေါ်တွင်စစ်ထောက်လိုင်းရေးချုပ်ဖြစ်သူဗိုလ်ချုပ်ခင်ကျုံ၏ထောက်လိုင်းတပ်များနှင့်ပူးတွဲလောက်ကင်နေခြင်းဖြစ်တယ်။ကိုနေဝင်းရဲ့ချိတ်ဆက်မှုဖြင့်မစ္စတာလူဟာထိုးဖွဲ့တွင်အကျိုးတူစီးပွားရေးများအထူးထွေများပြားသောလုပ်ငန်းများလောက်ကင်နေခြင်းဖြစ်တယ်။နောက်ပိုင်းဗီရာမစ္စတာလူစီမှထွက်ခွာရန်ကိုနေဝင်းကအဓိကတွန်းအားပေးခဲ့ခြင်းဖြစ်တယ်။ဗီတာမစ္စတာလူနဲ့ပ
ပိုရင်းနှီးလာသလိုဆဆရရမိသားကိုခိုင်းသည်ကများလာတယ်။မစ္စတာလူမိသားစုစီးပွားရေးသည်လည်းမြမပြီအနှံ့ပြားတွင်အများအပြားလှုပ်ကြိုင်လာတယ်။မစ္စတာလူဖခင်မှာမြမပြီဘိန်းပြင်းဟုတင်စားရသူတယောက်ဖြစ်တယ်။တရုတ်မျိုးနွယ်မှာလူဖြစ်တယ်။အဖေဖြစ်သူကဘာကာဘာကိုတိုက်ရန်ဥနေဝင်မွေးထုတ်ခဲ့သောပြည်သူ့စစ်ကာကွယ်ရေးအုပ်စု၏အကြီးအကဲသူဖြစ်တယ်။ထိုဖွဲ့သည်စတင်ဖွဲ့စည်းစဉ်ကလက်နက်ကိုင်အင်အား950ရှိတော်လဲ1968တွင်အင်အား1000ခန့်ထိတိုးပွားလာတယ်။စစ်ကောင်းဆောင်ဘဝတွင်အာရှမွေးရည်စည်လောက၌နာမည်အကြီးဆုံးပုဂ္ဂိုလ်ဖြစ်တယ်။ဘိန်းကွန်ကူးမှုကြောင့်1983တွင်ထိုင်းနိုင်ငံဘက်တွင်အဖမ်းခံခဲ့ရတယ်။မြန်မာဆိုရာလွှဲပြောင်းယူပြီးနောက်နိုင်ငံတော်ပုံကံမှုဖြင့်တည်တံပေးခြင်းခံခဲ့ရတယ်။သို့သောထောင်ထဲတွင်ခုနှစ်နှစ်သာနေခဲ့ရပြီး1980ပြည့်နှစ်တွင်မဆလပါတီဥက္ကဋ္ဌနှင့်သမရဦးနေဝင်ကဂိုင်းပေါင်းစုံသာသနာတော်တန်ရှင်စီဝေအောင်မြင်မှုအထိမ့်မဲ့နဲ့အထွေထွေလူငင်းဖြင့်ပြန်လည်လွတ်မြောက်လာခဲ့တယ်။ဗိုလ်ချုပ်ခင်ညွန့်လက်ထက်တွင်မစ္စတာလူအဖေသည်အဓိကဆက်ကောင်ငင်းညာရေးပွဲစားဖြင့်အတုံးချခဲ့တယ်။အပြန်လန်အဖြစ်အထူးစည်းဝါးရေးခွင့်ရများနဲ့ဘိန်းဆက်ခွင့်ကိုလည်းတရားမဝင်ခွင့်ပြုခဲ့တယ်။ထို့ကြောင့်မစ္စတာလူဖေထိန်းချုပ်ရာနေမင်းများနဲ့ဆက်ဆက်ဒေသများတွင်တစ်နှစ်တွင်ဘိန်းချက်ဆက်ယုံ19ယုံထက်မနည်းပေါ်ပေါက်လာခဲ့တယ်။1992တွင်တရားဝင်ကော်မတီထံကငွေကြေးခေါ်ချခဲ့တယ်။တာဖြစ်သူများကနိုင်ငံသားသူများကိုယူကာစွန့်ရင်ဆောက်လုပ်ရေးစိတ်ကမ်းစသဖြင့်အထူးလုပ်ငန်းများကိုလုပ်ကံခဲ့ကြတယ်။မစ္စတာလူမီသားစုဟာမြမကျင်ငါးဝင်းစင်ဟိုတယ်ထရိဒါကိုဆယ်ရာခိုင်နှုန်းဖြင့်ပိုင်ဆိုင်မှုဖြစ်ကစင်ကာပူအုပ်စုနှင့်အလုပ်ဖက်ဆက်လုပ်ကံနိုင်ခဲ့ကြတယ်။ US ဆိုရာ၏ပိတ်ဆို့မှုစီးရင်တွင်မစ္စတာလူတို့မိသားစုဝင်တွေတော်တော်များများကိုပိတ်ဆို့ခံရတော့လဲမစ္စတာလူကတော့လူသိခံသူမဟုတ်သဖြင့်ပါဝင်ခြင်းမရှိခဲ့ပေ။နာဝတာဦးတန်းရွှေလက်ထက်တွင်တရုတ်ဆိုရနဲ့အကြီးကချိတ်ဆက်လောက်ကန်ပေးသူများဖြစ်လာကြသည်။ဘင်းမြင့်တူ၏မိသားစုအားမြန်မာနိုင်ငံတကားပေါက်ဖြစ်သောစိတ်ကန်း၊လေစိတ်၊နေဆက်တိုးကိတ်များကိုလောက်ကန်ဝင်ပေးသောစစ်ကောင်းဆောင်များ၏စီရေးမြင့်ကိုလည်းဘေးဒါလိုလူမတ်တယောက်ကအံ့ဩကြပါ၏။သူတို့မိသားစုဟာရာစုနှစ်ချီပြီးအရေးပါတဲ့ဘင်းကုန်တဲ့မိသားစုဖြစ်တော်လဲသူတို့မိသားစုဟာစစ်ဆိုရရထက်မှာအာသင့်ပွဲကမ္ဘာမီလန်နာစင်းဝင်မိသားစုများဖြစ်သွားကြတာအံ့ဩစရာပါပဲ။ဘေရာဟာမစ္စတာလူ၏လူယုံဖြစ်အလုပ်တော်များများကိုလုပ်ပေးသူဖြစ်လာပြီးဘေရာ၏ပါဝါကလည်းရန်ကုန်တွင်မသေးပေ။ထိုတော်တွင်မစ္စတာလူမိသားစုပိုင်စီးပွားရေးလုပ်ငန်းများတွင်ဘေရာသည်အရေးပါသူဖြစ်လာတယ်။ထိုတော်တွင်ဘေရာဟာမစ္စတာလူ၏လူယုံမျိုးသမီးဂျာနူးနှင့်အချက်နေကြုံနေပြီဖြစ်တယ်။စိုးမြတ်နှင့်မစ္စတာလူတို့အခွာအပြဲအကြောင်းအရာများနှင့်ဆိုမြန်ပါကြောင်တေရဖုံများကိုနောက်တစ်ပိုင်းတွင်ဆက်လက်ဖော်ပြပေးပါမည်ခင်ဗျာ။ဟုတ်ကဲ့နားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရယ်ခင်ဗျာ။